ရှေးတန်းထွက်နေတဲ့ရာရှိစစ်တီတွေတိုက်ပွဲမှာသေရင်တင်းတရာနဲ့မြေတကွက်ပေးမယ်လို့စစ်ကောင်းဆောင်ကမလုံးပေးစည်းရုံးထားကြောင်းစစ်တပ်နဲ့နှီးဆက်သူတွေထံကနေသိရပါဗျ။တမထနာကျုံနဲ့ချင်းလင်းချင်းမြန်တရင်ကရာရှိစစ်တီတွေကိုရှေးတန်းပို့ဆောင်ရမှာထွက်ပြေးတာများနေတာကြောင့်စစ်ကောင်းဆောင်ကအခုလိုမလုံးပေးပြောဆိုလာတာဖြစ်တယ်လို့စစ်တပ်နဲ့နှီးဆက်သူတယောက်က DVB ကိုပြောပါဗျ။အဲ့ဒီတရင်ကအတော်ကိုပြက်နေတာတကယ်တမ်းပေးဖို့တော့မလွယ်ဘူး။အခုဒီလာပိုင်းနေမှာတပ်ဘက်ကတည်တာအနည်းဆုံး1000လောက်ရှိတယ်တရားကိုတိမ့်တရားနဲ့ဆိုရင်ကုန်ကြစီတိမ့်ပေါင်းတသိန်းလောက်ရှိမယ်။မြေကွက်ပေးမယ်ဆိုတော့ဖြစ်နိုင်မှုရာခိုင်နှုန်းနည်းတယ်လို့သူကပြောပါရယ်။စစ်ကောင်စီကတိုက်ပွဲမှာတည်ဆုံးခဲ့တဲ့ရာရှိစစ်တီတွေရဲ့မိသားစုဝင်တွေကိုယင်းနေ့လောက်ကန်စားသောက်ဖို့တိမ့်တရားနဲ့မြေကွက်ပေးမယ်ဆိုပြီးစစ်တပ်လော်ဘီတွေကပြောဆိုလာတာဖြစ်တယ်လို့တမ66နဲ့နှီးဆက်သူတယောက်က DVB ကိုပြောပါရယ်။တိုက်ပွဲမှာကြာသွားတဲ့ရာရှိတွေရောစစ်တီတွေရောတက်ထဲမှာအများဆုံးနေရရင်3လပဲ။ပြီးရင်နှင်ထုတ်တာ။တံမိုးနဲ့အင်အားတွေရှောင်ရင်လည်းထောက်ခံချက်အကုန်ပေးရတာ။ဒါအောင်ရချင်မှရတာလို့လည်းသူကပြောပါရယ်။စစ်ကောင်းဆောင်အနေနဲ့အခုလိုပြောဆိုတာဟာရှေ့တန်းထွက်မဲ့သူတွေကိုမလုံးပေးစည်းရုံးနာတာဖြစ်ပြီးဖြစ်နိုင်ခြင်းနည်းတယ်လို့လည်းစစ်တပ်နဲ့နှီးဆက်သူတွေကသုံးသပ်ပြောဆိုကြပါတယ်ခင်ဗျာ။ဟမ်ဟုတ်ပြီ။ဘယ်လိုပြင်းလဲ။ဘယ်လိုပြင်းလဲ။ဒူဝါတော့ဖြစ်ရ။ဒူဝါလား။